ခန်းကြီး9အငယ်1မှ4တဖန်ထာဝရဘုရားသည်မောရှေအားမိန့်တော်မူသည်ကားငါနေသောတပ်ကိုမညစ်ညူးစေခြင်းငှါဣသရေလအမျိုးသားတို့သည်နုသောသူရိနာစွဲသောသူအသေးကောင်ထိ၍မစင်ကြယ်သောသူယောက်ျားမိန်းမအပေါင်းတို့ကိုတပ်ပြင်မှနေရာချထားရမည်အကြောင်းဆင့်ဆိုလော့ဟုမောရှေအားမိန့်တော်မူသည့်အတိုင်းဣသရေလအမျိုးသားတို့သည်ပြုကြ၏အငယ်9မှ10တဖန်မောရှေအားထာဝရဘုရားကသင်သည်ဣသရေလအမျိုးသားတို့အားဆင့်ဆိုရမည်မှာလူပြုတတ်သောဒုစရိုက်ကိုပြု၍ထာဝရဘုရားကိုပြစ်မှားသဖြင့်အပြစ်ရောက်သောယောက်ျားမိန်းမသည်ထိုအပြစ်ကိုဖော်ပြ၍တောင်းပန်ရမည်ပြစ်မှားသောအတွက်ငါးစုတစ်စုကိုထပ်၍ပြစ်မှားခံသောသူအားပေးရမည်ထိုအပြစ်အတွက်ပေးသောဥစ္စာကိုခံတိုက်သောအမျိုးသားချင်းမရှိလျှင်ယေဘရဟိတ်အဖို့ထာဝရဘုရားအားပူဇော်ရမည်ထိုမှတပါအပြစ်ဖြေစေခြင်းကအပြစ်ဖြေရာရစ်ဖို့သိုးတကောင်ကိုပူဇော်ရမည်အငယ်9မှ19ယေဘရဟိတ်အားဣသရေလအမျိုးသားပူဇော်၍တန်ရှင်းသောအရာရှိသမျှတို့သည်ယေဘရဟိတ်၏ဥစ္စာဖြစ်ရမည်လူတိုင်းတန်ရှင်းစေ၍ယေဘရဟိတ်အားလှူသမျှတို့သည်လည်းယေဘရဟိတ်၏ဥစ္စာဖြစ်ရမည်ဟုမိန့်တော်မူ၏တဖန်မောရှေအားထာဝရဘုရားကသင်သည်ဣသရေလအမျိုးသားတို့အားဆင့်ဆိုရမည်မှာလင်ရှိသောမိန်းမသည်အခြားတစ်ပါးသောယောက်ျားနှင့်မှားယွင်း၍လင်ကိုပြစ်မှားလျှင်၎င်းမှားယွင်းစဉ်တွင်သူတစ်ပါးမတွေ့မိသက်သေမရှိတီလပြတ်တော်လဲထိုအမှုကိုဝှက်ထား၍လင်မသိလျှင်၎င်းတီလပြတ်သည်ဖြစ်စေမပြတ်သည်ဖြစ်စေလင်သည်မယားကိုမယုံလျှင်၎င်းထိုမိန်းမပြုအပ်သောပူဇော်တကာဘို့မူရောမုတ်တောမဲပါလျက်သူကိုယေဘရဟိတ်ထံသို့ခေါ်သွားရမည်မုန့်ညက်ပေါ်မှာစီကိုမလောင်းရလောဘံကိုမတင်ရမယားကိုမယုံခြင်းပူဇော်တကာအပြစ်ကိုဖော်တင်ရာပူဇော်တကာဖြစ်၏ယေဘရဟိတ်သည်ထိုပူဇော်တကာကိုယူ၍ထာဝရဘုရားရှေ့တော်၌ထားရမည်ယေဘရဟိတ်သည်တန်ရှင်းသောရေကိုမြေအိုး၌လောင်းပြီးလျှင်တဲတော်၌ရှိသောမြေမှုန့်ကိုယူ၍ရေထဲမှထည့်ရမည်ထိုမိန်းမကိုထာဝရဘုရားရှေ့တော်မှထားပြီးလျှင်ခေါင်း၌အချီးစီးရှိစေ၍မယားကိုမယုံခြင်းပူဇော်တကာသည်ဟူသောတတိပေးရာပူဇော်တကာကိုမိန်းမလက်၌ထည့်ရမည်ကျိန်ခြင်းဘေးကိုဖြစ်စေသောရေခါကိုယေဘရဟိတ်ကိုယ်တိုင်ကန်ရမည်ထိုအခါယေဘရဟိတ်သည်ထိုမိန်းမကိုအကျိန်တိုက်လျက်သင်သည်ကိုခင်မွန်းမှတပါအခြားသောယောက်ျားနှင့်မှားယွင်းခြင်းညစ်ညူးခြင်းမရှိလျှင်ကျိန်ခြင်းဘေးကိုဖြစ်စေသောဤရေခါနှင့်ကင်းလွတ်စေတည်းအငယ်20မှ31ကိုခင်မွန်းမှတပါအခြားသောယောက်ျားနှင့်မှားယွင်း၍ညစ်ညူးခြင်းရှိလျှင်ထာဝရဘုရားသည်သင်၏ပေါင်ကိုပိန်စေ၍ဝမ်းကိုလည်းရောင်စေသဖြင့်သင်ကိုကျိန်အပ်သောသူအထိတ်အမှတ်ပြု၍လူများကျိန်ဆိုခြင်းကိုခံရသောသူဖြစ်စေခြင်းဟာစီရင်တော်မူစေတည်းကျိန်ခြင်းဘေးဖြစ်စေသောဤရေသည်သင်၏ဝမ်းထဲသို့ဝင်၍ဝမ်းရောင်ခြင်းပေါင်ပိန်ခြင်းကိုဖြစ်စေတည်းဟုယေဘရဟိတ်သည်ကျိန်ခြင်းအကျိန်တိုက်လျင်မိန်းမကအာမင်အာမင်ဟုဝန်ခံရမည်ယေဘရဟိတ်သည်လည်းထိုအကျိန်တို့ကိုရေးမှတ်၍တဖန်ရေခါနှင့်ခြေပြီးမှကျိန်ခြင်းဘေးဖြစ်စေသောရေခါကိုမိန်းမအားတိုက်ရမည်ထိုရေသည်မိန်းမထဲသို့ဝင်၍ခါလိမ့်မည်ထိုအခါယေဘရဟိတ်သည်မယားကိုမယုံခြင်းပူဇော်တကာကိုမိန်းမလက်မှယူ၍ထာဝရဘုရားရှေ့တော်၌ချီလွှဲလျက်ရစ်ပလင်ပေါ်မှဆက်ပြီးလျှင်မုန့်ညက်တလက်ဆွန်းဒီဟုသောပူဇော်တကာအတွက်အတာကိုရစ်ပလင်ပေါ်မှမီးရှို့၍ထိုနောက်အကျိန်ရေကိုမိန်းမတောက်စေရမည်ထိုမိန်းမသည်လင်ကိုပြစ်မှား၍ညစ်ညူးခြင်းရှိလျင်ကျိန်ခြင်းဘေးဖြစ်စေသောရေကိုတောက်ပြီးမှသူ့အထဲ၌ရေဝင်၍ခါသဖြင့်ဝမ်းရောင်ခြင်းပေါင်ပိန်ခြင်းသို့ရောက်၍ထိုမိန်းမသည်မိမိအမျိုး၌ကျိန်အပ်သောသူဖြစ်လိမ့်မည်သို့မဟုတ်ထိုမိန်းမသည်မညစ်ညူးစင်ကြယ်ခြင်းရှိလျင်ဘေးနှင့်လွတ်၍ပရိသေတွေယူသောအခွင့်ရှိလိမ့်မည်ဤ၍ကမိန်းမသည်ကိုခင်မွန်းမှတပါအခြားသောယောက်ျားနှင့်မှားယွင်း၍ညစ်ညူးခြင်းရှိတော်၎င်းယောက်ျားသည်
မယားကိုမယုံသောသဘောဆွဲလန်းတော်၎င်းစောင့်ရသောတရားပေတည်းယောက်ျားသည်မယားကိုမယုံထာဝရဘုရားရှေ့တော်၌ထားသောအခါယဇ်ပုရောဟိတ်သည်ဤတရားအတိုင်းစီရင်သဖြင့်ယောက်ျားသည်အပြစ်နှင့်ကင်းလွတ်၍မိန်းမသည်မိမိအပြစ်ကိုခံရမည်ဟုမိန့်တော်မူ၏ခန်းကြီး6အငယ်1မှ12တဖန်မောရှေအားထာဝရဘုရားကသင်သည်ဣသရေလအမျိုးသားတို့အားဆင့်ဆိုရမည်မှာယောက်ျားဖြစ်စေမိန်းမဖြစ်စေထာဝရဘုရားအဖို့မိမိကိုခြားနာစေ၍နာဇရိသစ္စာပြုခြင်းဟာမိမိကိုမိမိခွဲထားသောအခါစပြည့်ရည်နှင့်ရစ်မျိုးကိုရှောင်ရမည်စပြည့်ရည်ချင်နှင့်ရစ်မျိုးချင်ကိုလည်းမတော့ရစပြည့်တီးဖြင့်လှုပ်သောအရေကိုအလင်းမတော့ရစပြည့်တီးအစိမ့်အချောက်ကိုလည်းမစားရခြားနာလျက်နေသောကာလပတ်လုံးစပြည့်တီးအဆန်စပြည့်တီးအခွန်မှဆ၍စပြည့်ပင်ကဖြစ်သည်မြတ်ကိုမစားရခြားနာခြင်းတစ္ဆာဆောင်သောကာလပတ်လုံးဥဆန်ကိုမရိပ်ရဒါဝရဘုရားအဖို့မိမိကိုခြားနာစေသောကာလမစေ့မီတိုင်အောင်သူသည်တန်ရှင်းရသဖြင့်မိမိစပင်ကိုအလိုအလျောက်တူးပွားစေရမည်ဒါဝရဘုရားအဖို့မိမိကိုခြားနာစေသောကာလပတ်လုံးအသေးကောင်ကိုမချင်းမကပ်ရသူ၏ဘုရားသခင်ဖို့သူ၏ခေါင်းကိုခြားနာစေသောကြောင့်မိဘညီကိုနှမသေးတော်လဲညဉ့်ညူးခြင်းကိုမခံရခြားနာလျက်နေသောကာလပတ်လုံးထာဝရဘုရားအဖို့တန်ရှင်းရမည်သူအနားမှဇုံတယောက်သောသူသည်ချက်ချင်းတည်၍သူသည်ခြားနာစေသောခေါင်းကိုညဉ့်ညူးစေလျင်စင်ကြယ်စေသောနေကြီးဟုသောတတ္တမနေ့၌ဥဆန်ကိုရိပ်ရမည်အတ္တမနေ့၌ခိုနှကောင်ဖြစ်စေဂျိုးကလေးနှကောင်ဖြစ်စေတခုခုကိုပရိသတ်စည်းဝေးရာတဲတော်တကားရှိယဇ်ပုရောဟိတ်ထံသို့ဆောင်ခဲ့ရမည်ယဇ်ပုရောဟိတ်သည်လည်းအပြစ်ဖြေရာယဇ်ဖို့တကောင်မိရှုရာယဇ်ဖို့တကောင်ကိုပူဇော်၍ထိုသူ၌အသေးကောင်အားဖြင့်ရောက်သောအပြစ်ဖြေခြင်းကိုပြုပြီးမှထိုနေ့ချင်းတွင်သူ၏ခေါင်းကိုတန့်ရှင်းစေရမည်အရင်ခြားနာစေသောကာလကိုထာဝရဘုရားဖို့တဖန်ခြားနာစေ၍အခါမလဲသောသိုးတငယ်တကောင်ကိုဒုစရိုက်ဖြေရာရစ်ပြု၍ပူဇော်ရမည်အရင်ခြားနာခြင်းပြတ်သောကြောင့်လွန်သောကာလပျောက်ရမည်အငယ်73မှ21ခြားနာ၍နေသောကာလစေပြီးမှနာဇရိလူစောင့်ရသောတရားဟုမူကားသူသည်ပရိသတ်စည်းဝေးရာတဲတော်တကားရှိသို့လာ၍မိရှုရာရစ်ဖို့အခါမလဲအပြစ်မပါသောသိုးတငယ်အထီးတကောင်အပြစ်ဖြေရာရစ်ဖို့အခါမလဲအပြစ်မပါသောသိုးတငယ်အမတကောင်မိတ္တဟာယရစ်ဖို့အပြစ်မပါသောစိတ်တကောင်စီရောသောမုံညက်နှင့်လှုပ်သောမုံပြားစီလူသောတဆေးမဲ့မုတ်ကျွတ်ဒီဟုသောတဆေးမဲ့မုတ်တောင်ဘောဇဉ်ပူဇော်တကားသွန်းလောင်းရာပူဇော်တကားကိုထာဝရဘုရားအားဆက်ရမည်ထိုပူဇော်တကားများကိုယဇ်ပုရောဟိတ်သည်ထာဝရဘုရားထံတော်သို့သွင်း၍အပြစ်ဖြေရာယဇ်မိရှုရာယဇ်ကိုပူဇော်ရမည်တဆေးမဲ့မုတ်တောင်နှင့်တကွမိတ္တဟာယယဇ်စိတ်ကို၎င်းဘောဇဉ်ပူဇော်တကားသွန်းလောင်းရာပူဇော်တကားကို၎င်းထာဝရဘုရားအားပူဇော်ရမည်နာဇရိလူသည်ပရိသတ်စည်းဝေးရာတဲတော်တကားနားမှမိမိခြားနာသောဥဆန်ကိုရိပ်၍ထိုဆန်ကိုမိတ္တဟာယရစ်အောက်၌ရှိသောမိထဲမှထည့်ရမည်ခြားနာသောဥဆန်ကိုရိပ်ပြီးမှယဇ်ပုရောဟိတ်သည်ပြုတ်သောစိတ်ပခုံးတစ်ဖက်တောင်းတဲကတဆေးမဲ့မုံပြားတစ်ပြားတဆေးမဲ့မုတ်ကျွတ်တစ်ချက်ကိုယူ၍နာဇရိလူလက်၌ထည့်ပြီးလျှင်ထာဝရဘုရားရှေ့တော်၌ချီလွှဲရာပူဇော်တကားဖို့ချီလွှဲရမည်ထိုအရာတို့သည်ချီလွှဲရာရင်ပတ်ချီလွှဲရာပခုံးနှင့်တကွယဇ်ပုရောဟိတ်အဖို့တန့်ရှင်းရမည်ထိုနောက်မှနာဇရိလူသည်စပျစ်ရည်ကိုတောက်ရသောအခွင့်ရှိ၏ဤ၍ကတစ္ဆာပြုသောနာဇရိလူသည်အလိုအလျောက်တတ်နိုင်သမျှမှတပါမိမိခြားနာခြင်းအတွက်ထာဝရဘုရားအားဆက်ရသောပူဇော်တကာနှင့်ဆိုင်သောတရားပေသည်တစ္ဆာပြုသည့်အတိုင်းခြားနာခြင်းတရားနှင့်အညီပြုရမည်ဟုမိန့်တော်မူ၏အငယ်22မှ29တဖန်မောရှေအားထာဝရဘုရားကသင်သည်အာယုန်နှင့်သူ၏သားတို့အားဆင့်ဆိုရမည်မှာသင်တို့သည်ဣသရေလအမျိုးသားတို့အားကောင်းချီးပေး၍မွဲ့ရသောစကားဟုမူကား
ထာဝရဘုရားသည်သင်ကိုကောင်းကြီးပေး၍ဆောင်မတော်မူပါစေသော။ထာဝရဘုရားသည်သင်၌မျက်နှာတော်အလင်းကိုလွှတ်၍ကရုဏာကျေးဇူးပြုတော်မူပါစေသော။ထာဝရဘုရားသည်သင်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသောဟုဣသရေလအမျိုးသားတို့အပေါ်မှာငါနာမကိုမြွက်ဆို၍တင်လျင်ငါသည်သူတို့ကိုကောင်းကြီးမင်္ဂလာပေးမည်ဟုမိန့်တော်မူ၏။အခန်းကြီး9အငယ်1မှ9မောရှေသည်တဲတော်ကိုထူထောင်၍တဲတော်နှင့်တဲတော်တန်ဆာရှိသမျှတို့ကို၎င်းယဇ်ပလ္လင်နှင့်ယဇ်ပလ္လင်တန်ဆာရှိသမျှတို့ကို၎င်းစီလူ၍တန်ရှင်းစေခြင်းအမှုကိုလက်ဆက်တတ်သောနေ့၌စည်ရင်ဝင်သောသူတို့ကိုအုပ်၍ဣသရေလအမျိုးအနွယ်အသီးသီးတို့၌မင်းဖြစ်သောသူအဆွေအမျိုးတကြီးမင်းတို့သည်မင်းတစ်ပါးနွားထီးတစ်ကောင်စီမင်းနှစ်ပါးအမိုးပါသောယထာတစ်ခုစီယထာ6ခုနွား12ကောင်တို့ကိုတဲတော်ရှိသို့ဆောင်ခဲ့၍ထာဝရဘုရားအားပူဇော်တကာပြုကြ၏။ထာဝရဘုရားကလည်းသင်သည်ပရိသတ်စည်းဝေးရာတဲတော်အမှုဆောင်ရွက်เสียဖို့ခံယူ၍အမှုကိုဆောင်ရွက်ရသည့်အတိုင်းလေဝိသားအသီးသီးတို့အားပေးလော့ဟုမိန့်တော်မူ၏။မောရှေသည်ယထာနှင့်နွားတို့ကိုခံယူ၍လေဝိသားတို့အားပေးသဖြင့်အမှုဆောင်ရွက်เสียရှိသည့်အတိုင်းယေဘရဟိတ်အာယုန်ဤသားဣတမာအုပ်သောဂေရရှုံသားတို့အားယထာနှစ်ခုနှင့်နွားလေးကောင်တို့ကို၎င်းမေရာရိသားတို့အားယထာလေးခုနှင့်နွားရှစ်ကောင်တို့ကို၎င်းပေးလေ၏။တန်ရှင်းရာဌာနတော်အမှုကိုစောင့်ရသောကောဟတ်သားတို့သည်မိမိတို့ပခုံး၌ထမ်းရွက်ရသောကြောင့်သူတို့အားယထာနှင့်နွားတို့ကိုမပေး။ငယ်30မှ19ယဇ်ပလ္လင်ကိုစီလူးသောနေ့၌အနုမောဒနာပြုเสียဖို့ယဇ်ပလ္လင်ရှိမှအခြားသောပူဇော်တကာကိုပြုကြ၏။ထာဝရဘုရားကလည်းယဇ်ပလ္လင်ကိုအနုမောဒနာပြုเสียဖို့မင်းအသီးသီးတို့သည်နေ့ရက်အစဉ်တိုင်းမိမိပူဇော်တကာကိုပြုရကြမည်ဟုမောရှေအားမိန့်တော်မူ၏။ထိုသို့နှင့်အညီပထမနေ့၌ယုဒအမျိုးအမိနဒပ်သားနာရှုန်သည်ဆက်သောပူဇော်တကာဟုမူကားအကြတ်တော်အလိုက်တပိဿာ30အချိန်ရှိသောငွေအင်တုံ80အချိန်ရှိသောငွေဖလားဘောဇဉ်ပူဇော်တကာဘို့ထိုအင်တုံဖလား၌စီနှင့်ရော၍အပြည့်ထက်သောမုန့်ညက်မီးရှို့ရာနံ့သာပေါင်းနှင့်ပြည့်၍အကြတ်30အချိန်ရှိသောရွှေစွန်းမီးရှို့ရာရစ်ဖို့အသက်ပြိုသောနွားထီးတစ်ကောင်တိုးထီးတစ်ကောင်အခါမလဲသောတိုးတငယ်တစ်ကောင်အပြစ်ဖြေရာရစ်ဖို့စိတ်တငယ်တစ်ကောင်မိတ္တဟာယရစ်ဖို့နွားနှစ်ကောင်တိုး9ကောင်စိတ်9ကောင်အခါမလဲသောတိုးတငယ်9ကောင်တို့ကိုအမိနဒပ်သားနာရှုန်သည်ပူဇော်လေ၏ငယ်18မှ23ဒုတိယနေ့၌ဣသခါအမျိုးတွင်မင်းဖြစ်သောဇုအာသားနာသနေလဆက်သောပူဇော်တကာဟုမူကားအကြတ်တော်အလိုက်တပိဿာ30အချိန်ရှိသောငွေအင်တုံ80အချိန်ရှိသောငွေဖလားဘောဇဉ်ပူဇော်တကာဘို့ထိုအင်တုံဖလား၌စီနှင့်ရော၍အပြည့်ထက်သောမုန့်ညက်မီးရှို့ရာနံ့သာပေါင်းနှင့်ပြည့်၍အကြတ်30အချိန်ရှိသောရွှေစွန်းမီးရှို့ရာရစ်ဖို့အသက်ပြိုသောနွားထီးတစ်ကောင်တိုးထီးတစ်ကောင်အခါမလဲသောတိုးတငယ်တစ်ကောင်အပြစ်ဖြေရာရစ်ဖို့စိတ်တငယ်တစ်ကောင်မိတ္တဟာယရစ်ဖို့နွားနှစ်ကောင်တိုး9ကောင်စိတ်9ကောင်အခါမလဲသောတိုးတငယ်9ကောင်တို့ကိုဇုအသားနာသနေလသည်ပူဇော်လေ၏ငယ်24မှ29တတိယနေ့၌ဇာဗုလုန်အမျိုးတွင်မင်းဖြစ်သောဟေလုံသားဧလျာဘဆက်သောပူဇော်တကာဟုမူကားအကြတ်တော်အလိုက်တပိဿာ30အချိန်ရှိသောငွေအင်တုံ80အချိန်ရှိသောငွေဖလားဘောဇဉ်ပူဇော်တကာဘို့ထိုအင်တုံဖလား၌စီနှင့်ရော၍အပြည့်ထက်သောမုန့်ညက်မီးရှို့ရာနံ့သာပေါင်းနှင့်ပြည့်၍အကြတ်30အချိန်ရှိသောရွှေစွန်းမီးရှို့ရာရစ်ဖို့အသက်ပြိုသောနွားထီးတစ်ကောင်တိုးထီးတစ်ကောင်အခါမလဲသောတိုးတငယ်တစ်ကောင်အပြစ်ဖြေရာရစ်ဖို့စိတ်တငယ်တစ်ကောင်မိတ္တဟာယရစ်ဖို့နွားနှစ်ကောင်တိုး9ကောင်စိတ်9ကောင်အခါမလဲသောတိုးတငယ်9ကောင်တို့ကိုဟေလုံသားဧလျာဘသည်ပူဇော်လေ၏အငယ်30မှ35
စတုထနေ့၌ရုဗင်အမျိုးတွင်မင်းဖြစ်သောရှေဒုရသားဧလိဇုရဆက်သောပူဇော်တကာဟုမူကားအကြတ်တော်အလိုက်တပိဿာ30အချိန်ရှိသောငွေအင်တုံ90အချိန်ရှိသောငွေဖလားဘောဇဉ်ပူဇော်တကာဘို့ထိုအင်တုံဖလား၌စီနှင့်ရော၍အပြည့်ထက်သောမုံညက်မီးရှို့ရာနန္တာပေါင်းနှင့်ပြည့်၍အကြတ်30အချိန်ရှိသောရွှေစွန်းမီးရှို့ရာရစ်ဖို့အသက်ပြိုသောနွားထီးတကောင်တိုးထီးတကောင်အခါမလဲသောတိုးတငယ်တကောင်အပြစ်ဖြေရာရစ်ဖို့စိတ်တငယ်တကောင်မိတ္တဟာယရစ်ဖို့နွားနှစ်ကောင်တိုး9ကောင်စိတ်9ကောင်အခါမလဲသောတိုးတငယ်9ကောင်တို့ကိုရှေဒုရသားဧလိဇုရသည်ပူဇော်လေ၏အငယ်36မှ41ပြင်စမနေ့၌ရှိမောင်အမျိုးတွင်မင်းဖြစ်သောဇုရိရှဒက်သားရှေလုမြေလဆက်သောပူဇော်တကာဟုမူကားအကြတ်တော်အလိုက်တပိဿာ30အချိန်ရှိသောငွေအင်တုံ90အချိန်ရှိသောငွေဖလားဘောဇဉ်ပူဇော်တကာဘုထိုအင်တုံဖလား၌စီနှင့်ရော၍အပြည့်ထက်သောမုံညက်မီးရှို့ရာနန္တာပေါင်းနှင့်ပြည့်၍အကြတ်30အချိန်ရှိသောရွှေစွန်းမီးရှို့ရာရစ်ဖို့အသက်ပြိုသောနွားထီးတကောင်တိုးထီးတကောင်အခါမလဲသောတိုးတငယ်တကောင်အပြစ်ဖြေရာရစ်ဖို့စိတ်တငယ်တကောင်မိတ္တဟာယရစ်ဖို့နွားနှစ်ကောင်တိုး9ကောင်စိတ်9ကောင်အခါမလဲသောတိုးတငယ်9ကောင်တို့ကိုဇုရိရှဒက်သားရှေလုမြေလသည်ပူဇော်လေ၏အငယ်42မှ49သတ္တမနေ့၌ဂဒ်အမျိုးတွင်မင်းဖြစ်သောဒွေလသားဧလျာသဆက်သောပူဇော်တကာဟုမူကားအကြတ်တော်လိုက်တပိဿာ30အချိန်ရှိသောငွေအင်တုံ90အချိန်ရှိသောငွေဖလားဘောဇဉ်ပူဇော်တကာဘုထိုအင်တုံဖလား၌စီနှင့်ရော၍အပြည့်ထက်သောမုံညက်မီးရှို့ရာနန္တာပေါင်းနှင့်ပြည့်၍အကြတ်30အချိန်ရှိသောရွှေစွန်းမီးရှို့ရာရစ်ဖို့အသက်ပြိုသောနွားထီးတကောင်တိုးထီးတကောင်အခါမလဲသောတိုးတငယ်တကောင်အပြစ်ဖြေရာရစ်ဖို့စိတ်တငယ်တကောင်မိတ္တဟာယရစ်ဖို့နွားနှစ်ကောင်တိုး9ကောင်စိတ်9ကောင်အခါမလဲသောတိုးတငယ်9ကောင်တို့ကိုဒွေလသားဧလျာသသည်ပူဇော်လေ၏အငယ်48မှ53တတ္တမနေ့၌ဧဖရိမ်အမျိုးတွင်မင်းဖြစ်သောအမိဟုသားဧလိရှမာဆက်သောပူဇော်တကာဟုမူကားအကြတ်တော်လိုက်တပိဿာ30အချိန်ရှိသောငွေအင်တုံ90အချိန်ရှိသောငွေဖလားဘောဇဉ်ပူဇော်တကာဘုထိုအင်တုံဖလား၌စီနှင့်ရော၍အပြည့်ထက်သောမုံညက်မီးရှို့ရာနန္တာပေါင်းနှင့်ပြည့်၍အကြတ်30အချိန်ရှိသောရွှေစွန်းမီးရှို့ရာရစ်ဖို့အသက်ပြိုသောနွားထီးတကောင်တိုးထီးတကောင်အခါမလဲသောတိုးတငယ်တကောင်အပြစ်ဖြေရာရစ်ဖို့စိတ်တငယ်တကောင်မိတ္တဟာယရစ်ဖို့နွားနှစ်ကောင်တိုး9ကောင်စိတ်9ကောင်အခါမလဲသောတိုးတငယ်9ကောင်တို့ကိုအမိဟုတ်သားဧလိရှမာသည်ပူဇော်လေ၏အငယ်54မှ59အာထမနေ့၌မနာရှေအမျိုးတွင်မင်းဖြစ်သောပေဒါဇုရသားဂါမလျေလဆက်သောပူဇော်တကာဟုမူကားအကြတ်တော်အလိုက်တပိဿာ30အချိန်ရှိသောငွေအင်တုံ90အချိန်ရှိသောငွေဖလားဘောဇဉ်ပူဇော်တကာဘုထိုအင်တုံဖလား၌စီနှင့်ရော၍အပြည့်ထက်သောမုံညက်မီးရှို့ရာနန္တာပေါင်းနှင့်ပြည့်၍အကြတ်30အချိန်ရှိသောရွှေစွန်းမီးရှို့ရာရစ်ဖို့အသက်ပြိုသောနွားထီးတကောင်တိုးထီးတကောင်အခါမလဲသောတိုးတငယ်တကောင်အပြစ်ဖြေရာရစ်ဖို့စိတ်တငယ်တကောင်မိတ္တဟာယရစ်ဖို့နွားနှစ်ကောင်တိုး9ကောင်စိတ်9ကောင်အခါမလဲသောတိုးတငယ်9ကောင်တို့ကိုပေဒါဇုရသားဂါမလျေလသည်ပူဇော်လေ၏အငယ်60မှ65နဝမနေ့၌ဗင်္ယာမိန်အမျိုးတွင်မင်းဖြစ်သောဂိဒေါနိသားအဘိဒံဆက်သောပူဇော်တကာဟုမူကားအကြတ်တော်အလိုက်တပိဿာ30အချိန်ရှိသောငွေအင်တုံ90အချိန်ရှိသောငွေဖလားဘောဇဉ်ပူဇော်တကာဘုထိုအင်တုံဖလား၌စီနှင့်ရော၍အပြည့်ထက်သောမုံညက်မီးရှို့ရာနန္တာပေါင်းနှင့်ပြည့်၍အကြတ်30အချိန်ရှိသောရွှေစွန်းမီးရှို့ရာရစ်ဖို့အသက်ပြိုသောနွားထီးတကောင်
တိုးထီးတကောင်အခါမလဲသောတိုးတငယ်တကောင်အပြစ်ဖြေရာရစ်ဖို့စိတ်တငယ်တကောင်မိတ္တဟာယရစ်ဖို့နွားနှစ်ကောင်တိုး9ကောင်စိတ်9ကောင်အခါမလဲသောတိုးတငယ်9ကောင်တို့ကိုဂိဒေါနိသားအဘိဒံသည်ပူဇော်လေ၏အငယ်66မှ81ဒသမနေ့၌ဒံအမျိုးတွင်မင်းဖြစ်သောအမိရှဒက်သားအဟေဇာဆက်သောပူဇော်တကာဟုမူကားအကြတ်တော်အလိုက်တပိဿာ30အချိန်ရှိသောငွေအင်တုံ80အချိန်ရှိသောငွေဖလားဘောဇဉ်ပူဇော်တကာဘို့ထိုအင်တုံဖလား၌စီနှင့်ရော၍အပြည့်ထက်သောမုန့်ညက်မိရှုရာနန္တာပေါင်းနှင့်ပြည့်၍အကြတ်30အချိန်ရှိသောရွှေစွန်းမိရှုရာရစ်ဖို့အသက်ပြိုသောနွားထီးတကောင်တိုးထီးတကောင်အခါမလဲသောတိုးတငယ်တကောင်အပြစ်ဖြေရာရစ်ဖို့စိတ်တငယ်တကောင်မိတ္တဟာယရစ်ဖို့နွားနှစ်ကောင်တိုး9ကောင်စိတ်9ကောင်အခါမလဲသောတိုးတငယ်9ကောင်တို့ကိုအမိရှဒတ်သားအဟေဇာသည်ပူဇော်လေ၏အငယ်92မှ89ဧကာဒသမနေ့၌အာရှာအမျိုးတွင်မင်းဖြစ်သောဩကရန်သားပါဂျေလဆက်သောပူဇော်တကာဟုမူကားအကြတ်တော်အလိုက်တပိဿာ30အချိန်ရှိသောငွေအင်တုံ80အချိန်ရှိသောငွေဖလားဘောဇဉ်ပူဇော်တကာဘို့ထိုအင်တုံဖလား၌စီနှင့်ရော၍အပြည့်ထက်သောမုန့်ညက်မိရှုရာနန္တာပေါင်းနှင့်ပြည့်၍အကြတ်30အချိန်ရှိသောရွှေစွန်းမိရှုရာရစ်ဖို့အသက်ပြိုသောနွားထီးတကောင်တိုးထီးတကောင်အခါမလဲသောတိုးတငယ်တကောင်အပြစ်ဖြေရာရစ်ဖို့စိတ်တငယ်တကောင်မိတ္တဟာယရစ်ဖို့နွားနှစ်ကောင်တိုး9ကောင်စိတ်9ကောင်အခါမလဲသောတိုးတငယ်9ကောင်တို့ကိုဩကရန်သားပါဂျေလသည်ပူဇော်လေ၏အငယ်98မှ83ဒွါဒသမနေ့၌နတလိအမျိုးတွင်မင်းဖြစ်သောဧနန်သားအဟိရဆက်သောပူဇော်တကာဟုမူကားအကြတ်တော်လိုက်တပိဿာ30အချိန်ရှိသောငွေအင်တုံ80အချိန်ရှိသောငွေဖလားဘောဇဉ်ပူဇော်တကာဘို့ထိုအင်တုံဖလား၌စီနှင့်ရော၍အပြည့်ထက်သောမုန့်ညက်မိရှုရာနန္တာပေါင်းနှင့်ပြည့်၍အကြတ်30အချိန်ရှိသောရွှေစွန်းမိရှုရာရစ်ဖို့အသက်ပြိုသောနွားထီးတကောင်တိုးထီးတကောင်အခါမလဲသောတိုးတငယ်တကောင်အပြစ်ဖြေရာရစ်ဖို့စိတ်တငယ်တကောင်မိတ္တဟာယရစ်ဖို့နွားနှစ်ကောင်တိုး9ကောင်စိတ်9ကောင်အခါမလဲသောတိုးတငယ်9ကောင်တို့ကိုဧနန်သားအဟိယသည်ပူဇော်လေ၏အငယ်84မှ89ထိုသို့ဣသရေလအမျိုးတို့၌မင်းဖြစ်သောသူတို့သည်ယဇ်ပလ္လင်ကိုစီလူးသောနေ့၌အနုမောဒနာပြုเสียဘို့ဆက်သောငွေအင်တုံပေါင်း12လုံးငွေဖလားပေါင်း12လုံးရွှေစွန်းပေါင်း12စင်းဒီငွေအင်တုံအချိန်ကားတလုံးလျင်တပိဿာ30စီငွေဖလားအချိန်ကားတလုံးလျင်80စီရှိ၍ငွေချိန်ပေါင်းကအကြတ်တော်အလိုက်အခွက်24ပိဿာရှိသည်မိရှုရာနန္တာပေါင်းနှင့်ပြည့်သောရွှေစွန်း12စင်းအချိန်ကားအကြတ်တော်အလိုက်10ချက်စီရှိ၍ရွှေချိန်ပေါင်းကတပိဿာ20ရှိသည်မိရှုရာရစ်ဖို့ဘောဇဉ်ပူဇော်တကာနှင့်တကွနွားပေါင်း12ကောင်တိုးထီး12ကောင်အခါမလဲသောတိုးတငယ်12ကောင်အပြစ်ဖြေရာရစ်ဖို့စိတ်တငယ်ပေါင်း12ကောင်မိတ္တဟာယရစ်ဖို့နွားပေါင်း24ကောင်တိုးထီး60စိတ်ထီး60အခါမလဲသောတိုးတငယ်60ရှိသည်ဤ၍ကရစ်ပလင်ကိုစီလူးသောနောက်အနုမောဒနာပြုဖို့ဆက်သောပူဇော်တကာပေသည်မောရှေသည်ဘုရားသခင်ကိုလျှောက်ခြင်းငှါပရိသတ်စည်းဝေးရာတဲတော်ထဲသို့ဝင်သောအခါခေရုဗိမ်နှစ်ပါးကြားမှသက်သေခံချက်သေတ္တာအပေါ်၌တင်သောအဖုံးအထက်ဘုရားသခင်ခေါ်တော်မူသံကိုမောရှေသည်ကြား၍ထူးလေ၏ခန်းကြီးရှိအငယ်1မှ4ထာဝရဘုရားကလည်းသင်သည်အာရုန်အားဆင့်ဆိုရမည်မှာမိခွက်များကိုထွန်းသောအခါမိခွက်ခုနှလုံးတို့သည်မိခုံတစ်ဖက်တစ်ချက်၌
ထွန်းလင်းရမည်ဟုမောရှေအားမှားထားတော်မူသည့်အတိုင်းအာရုန်ပြု၍မီးခုံတစ်ဖက်တစ်ချက်၌မီးခွက်များကိုထွန်းလေ၏မီးခုံမူကားထာဝရဘုရားသည်မောရှေအားပြတော်မူသောပုံနှင့်အညီမီးခုံတိုင်မှဆ၍ကြာပွင့်တိုင်အောင်ရွှေဖြင့်တစပ်တီးထုလုပ်သောမီးခုံဖြစ်သည်အငယ်9မှ12ထာဝရဘုရားသည်မောရှေအားမိန့်တော်မူသည်ကားလေဝိသားတို့ကိုဣသရေလအမျိုးသားတို့အထဲကရွေးကောက်၍စင်ကြယ်စေလော့စင်ကြယ်စေခြင်းငှာပြုအပ်မည်အမှုဟုမူကားစင်ကြယ်ခြင်းမင်္ဂလာရေကိုသူတို့အပေါ်မှာဖြန်း၍သူတို့သည်တကိုယ်လုံးကိုအမွှေးရိတ်ခြင်းအဝတ်လျှော်ခြင်းကိုပြုသဖြင့်စင်ကြယ်စေရမည်စီရောသောမုန့်ညက်ဒီဟုသောဘောဇဉ်ပူဇော်တကာနှင့်တကွအသက်ပြိုသောနွားထီးတကောင်အပြစ်ဖြေရာရစ်ဖို့အသက်ပြိုသောနွားထီးတကောင်ကိုယူပြီးလျှင်လေဝိသားတို့ကိုပရိသတ်စည်းဝေးရာတဲတော်ရှိသို့ခေါ်ခဲ့၍ဣသရေလအမျိုးသားပရိသတ်အပေါင်းတို့ကိုစည်းဝေးစေပြီးမှလေဝိသားတို့ကိုထာဝရဘုရားရှေ့တော်သို့ဆောင်ခဲ့၍သူတို့ခေါင်းပေါ်မှာဣသရေလအမျိုးသားတို့သည်လက်ကိုတင်သဖြင့်သူတို့သည်ထာဝရဘုရား၏အမှုတော်ကိုထမ်းစေခြင်းငှာဣသရေလအမျိုးသားတို့ပြုသောပူဇော်တကာဒီဟုသောလေဝိသားတို့ကိုအာယုန်သည်ထာဝရဘုရားအားဆက်ရမည်လေဝိသားတို့သည်လည်းနွားခေါင်းပေါ်မှာမိမိတို့လက်ကိုတင်၍သူတို့အဖို့အပြစ်ဖြေခြင်းကိုပြုလိုသောငှာထာဝရဘုရားရှေ့မှနွားတကောင်ကိုအပြစ်ဖြေရာရစ်တကောင်ကိုမီးရှို့ရာရစ်ပြု၍ပူဇော်ရကြမည်အငယ်73မှ78လေဝိသားတို့ကိုအာယုန်နှင့်သူ၏သားတို့ရှေ့မှထား၍ထာဝရဘုရားအားပူဇော်တကာပြုရမည်ထိုသို့လေဝိသားတို့ကိုဣသရေလအမျိုးသားတို့နှင့်တခြားစီခွဲထား၍သူတို့သည်အထူးသဖြင့်ငါလူဖြစ်ရကြလိမ့်မည်ထိုနောက်မှလေဝိသားတို့သည်ပရိသတ်စည်းဝေးရာတဲတော်အမှုကိုဆောင်ရွက်ခြင်းငှာဝင်ရကြလိမ့်မည်သူတို့ကိုစင်ကြယ်စေ၍ပူဇော်တကာပြုအပ်သောအကြောင်းဟုမူကားဣသရေလအမျိုးတဲကသူတို့ကိုရွေးကောက်၍ငါအားအပိုင်ပေးရမည်ဣသရေလအမျိုးတွင်အဦးဖွားမြင်သောသားဦးများအတွက်သူတို့ကိုငါသိမ်းယူ၏အဲဂုတ္တုပြည်၌သားဦးအပေါင်းတို့ကိုငါသည်ဒဏ်ခတ်သောအခါဣသရေလအမျိုးတွင်လူဖြစ်စေတိရစ္ဆာန်ဖြစ်စေသားဦးအပေါင်းတို့ကိုကိုယ်အဖို့တန်ရှင်းစေသောကြောင့်သားဦးအပေါင်းတို့ကိုအထူးသဖြင့်ငါပိုင်ရမည်တဖန်ဣသရေလအမျိုးသားဦးအပေါင်းတို့အတွက်လေဝိသားတို့ကိုငါယူ၏အငယ်19မှ22သူတို့သည်လည်းပရိသတ်စည်းဝေးရာတဲတော်၌ဣသရေလအမျိုးသားဆောင်ရွက်ရသောအမှုကိုဆောင်ရွက်စေခြင်းငှာ၎င်းဣသရေလအမျိုးသားတို့သည်တန်ရှင်းရာဌာနတော်သို့ချဉ်ကပ်သောအခါဘေးဒဏ်နှင့်လွတ်မည်အကြောင်းအပြစ်ဖြေခြင်းကိုပြုစေခြင်းငှာ၎င်းဣသရေလအမျိုးတဲကလေဝိသားတို့ကိုအာယုန်နှင့်သူ၏သားတို့အားစွန့်ကြဲပေးကမ်းသည်ဟုလေဝိသားအမှု၌ထာဝရဘုရားသည်မောရှေအားမှားထားတော်မူသည့်အတိုင်းမောရှေနှင့်အာယုန်အစရှိသောဣသရေလအမျိုးသားပရိသတ်အပေါင်းတို့သည်လေဝိသားတို့ကိုပြုကြလျင်သူတို့သည်စင်ကြယ်ခြင်းသို့ရောက်၍မိမိတို့အဝတ်ကိုလျှော်ကြ၏အာယုန်သည်လည်းသူတို့ကိုထာဝရဘုရားအားဆက်ကပ်၍သူတို့အဖို့အပြစ်ဖြေခြင်းကိုပြုသဖြင့်စင်ကြယ်စေလေ၏ထိုနောက်မှလေဝိသားတို့သည်အာယုန်နှင့်သူ၏သားတို့ရှေ့၌ပရိသတ်စည်းဝေးရာတဲတော်အမှုကိုဆောင်ရွက်ခြင်းငှာဝင်ကြ၏လေဝိသားတို့အမှု၌ထာဝရဘုရားသည်မောရှေအားမှားထားတော်မူသည့်အတိုင်းလူအပေါင်းတို့သည်ပြုကြ၏အငယ်23မှ25တဖန်ထာဝရဘုရားသည်မောရှေအားမိန့်တော်မူသည်ကားလေဝိသားတို့သည်အသက်25နှစ်လွန်မှပရိသတ်စည်းဝေးရာတဲတော်အမှုကိုဆောင်ရွက်ခြင်းငှာဝင်ရကြမည်အသက်50လွန်မှအမှုလွတ်၍နောက်တဖန်မဆောင်ရွက်ဘဲပရိသတ်စည်းဝေးရာတဲတော်၌မိမိညီအစ်ကိုတို့နှင့်အတူကူညီ၍အလှည့်လှည့်စောင့်ရကြမည်ထိုသို့လေဝိသားများစောင့်ရသောအမှုကိုစီရင်ရမည်ဟုမိန့်တော်မူ၏